တော့တချို့တို့အခုခပ်ပပလေးပေါ့နော်ခပ်ပပလေးဒီမှာတက်ကြန်ချင်းဆွဲလိုက်ရတယ်ခပ်ပပလေးဆွဲလိုက်ရတာအဲ့တော့တုံးတူးဆိုတာတုံးဝမ်းအဖြူသားဆစ်ဆစ်ရဲ့မြင်သားဖြစ်တော့ကြဲကြဲလေးပဲနော်စက်မယ်တပြင်းလုံးကိုရှာတုပ်လိုက်မယ်ဘာလို့ဆိုအဖြူဆစ်ဆစ်လုံးဝမရှိဘူးနော်ဖြူဆစ်ဆစ်လုံးဝမရှိတဲ့အတွက်တပြင်းလုံးကိုရှာတုပ်လိုက်မယ်မရေးရည်ဤနေအိုင်နေချက်နှုတ်မယ်နော်ဒီရောက်ကတုံးလေးမှာနံပါတ်3တုံးရှိတယ်ဆိုရင်အဲ့လောက်ကိုဆွဲမယ်ကျန်တဲ့ဟာကြီးလည်းဆွဲလို့ရပါအဲ့ဒီကဆွဲတဲ့ခါမှာဒီတစ်ခါကျရင်ဘာလို့ရတော့မလဲဆိုရင်ခုနနော်ချက်တို့အဖြူပေါ့နော်အဖြူဆိုတာလင်းဆစ်ဆစ်တော့မဟုတ်ဘူးနံပါတ်2တုံးလောက်ရှိတယ်အဲ့ဒီတုံးလေးအကုန်လုံးကိုချက်ချမ်းခဲ့မယ်နော်ပြီးရင်မူရင်းပုံမှာကြည့်ကြည့်လိုက်မူရင်းပုံမှာဆိုလို့ရှိရင်ဒီထဲဒီတုံးတစ်ခုမှတင်တစ်ခုနှစ်ခုသုံးခုဆိုပြီးရှိတယ်မြင်ကြည့်ကြည့်လိုက်နော်ဒီမှာအလင်းကိုထိုးတဲ့ခါမှာအလင်းအကွက်တည်းအနာသားတွေဖြေပြရမှာပဲနော်အတုံးလိုက်တက်လိုက်ကြီးမထားပါဘူးမဖြေပြတ်တဲ့ခါမှာဘာဖြစ်သွားလဲဆိုလို့ရှိရင်အဲ့မှာအကွက်လိုက်ကြီးစက်ကူရောက်စက်ကူအဖြူကြီးစေးသားအဖြူကြီးဘတ်ဆိုကတ်ထားလို့ဖြစ်နေတယ်နော်တီချာတို့လိုချင်တာကခရီးအိုးလေးရဲ့ပြောင်းလဲမှုနော်ခရီးအိုးလေးပုံမှာရှိနေတဲ့အလင်းရိုက်ခတ်မှုတွေ reflection တို့တီချာတို့ကစွဲနေတာအဲ့အလှတွေစွဲနေတာနော်အဲ့တော့အခုတီချာတို့ဟိုနံပါတ်2တုံးအနေနဲ့အကွက်ချန်ထားတဲ့နေရာလေးတီချာတို့ချန်မယ်တုံးလေးကိုနည်းနည်းတင်လိုက်မယ်တင်တဲ့ခါမှာလည်းတီချာတို့မပြစ်ပါဘူးနော်လုံးဝမပြစ်ပါဘူးသူတုံးနဲ့သူပဲချက်တင်มาဖြစ်တယ်အဲ့မှာဆုပ်တဲ့အသေးတုံးလို့ရတာเนาะပြီးလို့ရှိရင်ဒီနားမှာတုံးအရင်ရှိမယ်အရင်ဆိုတော့ပြစ်ဘူးเนาะအဖြူသားချန်တဲ့နေရာလေးချက်ချန်မယ်ဒီနေရာလေးမှာချန်เนาะနည်းနည်းအရင်လေးထိုးမယ်เนาะဆွဲနေနဲ့ထိုးရမယ်လောကမပြစ်ပါဘူးပြစ်လို့ရှိရင်ဒီဘက်ကရေလေးနဲ့ရောပါဒီချက်တော့ခញ្ញားလေးထိုးရเนาะနော်ရေအီးလေးပဲနော်ရေအီးမှာဆွဲလိုက်တော့ရှိတယ်ထူလားတကယ်လို့ကွာဆွဲလိုက်လို့ဟိုစက်ကူသားကြီးနဲ့ကြီးစိုးပါလာဆိုအဲ့ဒါမရှိတော့ဆေးမရှိတော့နော်ဒီချက်ခုဆေးမယူသေးဘာဖြစ်လို့ဆိုတော့ဆုပ်တန်းထဲမှာဆေးရှိသေးလို့နော်မပြစ်ဘူးတော့လုံးဝပြီးလို့ရှင်ဒီအောက်အနာသားလေးမှာရှင်တို့အသားလေးနော်သူကအမောင်ရိပ်ရှိတဲ့အဲ့မှာလေးအနာသားလေးမှာသားလေးဆွဲလိုက်ဆုပ်တန်ထိတ်ချွန့်ချွန့်လေးနဲ့ပဲเนาะဒါလေးဆွဲမယ်ပြီးရင်အလင်းနေရာတွေအခုပြက်ပြက်ကြီးဖြစ်နေเนาะအလင်းနေရာတွေမှာတချို့ကပြက်ပြက်ကြီးဖြစ်နေပြီးမှပြန်ဖြည့်မယ်เนาะအဲ့တန်းလေးပဲထားအောင်ပပေါ်လေးပါနည်းနည်းရင့်ကျင်လို့ရှင်ခုနဆက်ထားတဲ့အရင်လေးကိုထပ်ထည့်လိုက်ရတယ်เนาะခိုင်းလေးရဲ့ဒီအောက်မှာအလင်းလေးရှိတယ်အဲ့ဒါလေးချန်ဆွဲမယ်เนาะအဲ့တော့ရေးကျင့်တဲ့ခါမှလေးလေးအင်စာပြီးပြီးတော့အဖြစ်မကျင့်နဲ့နော်။ကဲဒီမှာ graded watch နဲ့ရှင်းမှာအရင်ဟိုကတုံးအရင်လေးထိုးမယ်။ဒီနားလေးမှာနော်။အဲ့ဒါဆိုသူကလုံးဝရနော်။လုံးလုံးလုံးဝတဲ့ဟာအရသာလေးပေါ်လာမယ်နော်။ဟုတ်ပြီ။ဒီနားလေးမှာတစ်ချက်အရင်ပြန်ထိုးမယ်။နော်။ဒီနားလေးမှာတစ်ချက်ဆီအရင်ထိုးမယ်။ဟုတ်နော်ပြီးလို့ရှင်ချက်ပါလို့မလဲဆိုလို့ရှင်ရေအီးနေတဲ့နေရာဒီလိုက်နှုတ်ထုတ်မယ်ပြီးရင်ဒီမှာဒီချက်အရာဆွဲရမှာအဲ့အရာလေးတိုင်းလိုက်ပြီးတော့တတ်ထုတ်နော်နှုတ်ထုတ်နော်အဲ့ဒါပြီးရင်ပါလို့မလဲဆိုတော့၆ပြန်ဆောင်နော်လုံးဝမှုသဘောလေးပေါ်လာပြီနော်အဲ့ဒါလုံးနေချိန်မှာပါလို့မလဲချက်တူဒီရဟာလေးဆွဲရအောင်နော်ဒီကမူကအယံလေးမူကအညုံလေးနဲ့သူကလည်းလုံးဝရှုံနေပါပဲเนาะသူကညာလေးပဲပြီးရင်အရင်လေးနဲ့ထိုးပြီးရင်ဒီနားမှာဆိုတော့သူကအလင်းလေးရှိတယ်ပြီးရင်ဒီနားမှာနောက်ထပ်အလင်းလေးတစ်ခုရှိတယ်အဲ့လေးချန်မချန်ပြီးတော့မှချေလို့ခလာလေးဆွဲမယ်เนาะပြီးရင်နောက်တစ်ခုဘာလုပ်လို့ရလဲဆိုဒီကောင်ကလုံးဝအနက်ရောင်ဖြစ်တဲ့အတွက်ချေလို့ချေလိုက်လို့ရတယ်เนาะပြီးမှတချေလို့နောက်ထပ်တစ်ချက်ပေါ့နော်နောက်ထပ်တစ်ချက်ပါပြီစုပ်တန်ချိန်တဲ့ခါမှာတက်ကလေးကိုဒီလိုလိုလုပ်နော်မလုပ်ပဲဒီတိုင်းနေကိုကဆွဲကျင်လို့ဆိုပြပြားလိုက်ရေလို့ကြီးဖြစ်သွားမယ်နော်အဲဒါလေးနဲ့တတိထားဒီမှာလဲသူကလုံးဝအနက်ဖြစ်တဲ့အတွက်ကျာနော်ပြီးမှပန်စရီမိကုန်းနဲ့လေးနဲ့ကျာအဲ့ဒါလေးသုံးမှာနော်ဟိုပုံမှာလေးမူရင်းပုံမှာအနက်တွေ့တယ်ကျာအနက်ဆက်စကြီးမသုံးအောင်နော်
ကိုကိုရေးနေတာငါငါရေးနေတာပကြီကားဆိုတဲ့စိတ်လေးထားမသိလားငါတပ်ပုံကိုကူးဆွဲနေတာမဟုတ်ဘူးငါပကြီကားဖန်တီးနေတာရေးစေးရေးနေတာဆိုတဲ့အသည့်လေးကိုထည့်တာမဟုတ်လို့ရှင်ကွာဒီပကြီကားမှာရင့်တို့ကွာလဲလိုက်ရင်နော်ပကြီကားမှာရှိတဲ့ဟာတွေအကုန်လုံးလိုက်ဖြည့်ခြင်းဆိုကိုဟာပကြီကားနဲ့မတူတော့ဘူးနော်ကဲဟုတ်ပြီဒီနားလေးမှာချက်တော့ဖြည့်မယ်နော်6နည်းနည်းလေး6မှာထက်နေလေးဖြည့်မှာဖြည့်နော်စုပ်တောင်တော့တုတ်ပလိုက်တဲ့အဝက်မှာသိလားဘာမှမရှိတော့ဘူးအဲ့ဒါလေးနဲ့အသားလေးဒီနားသားလေးကိုဖြည့်မယ်တချို့တွေမှာမဖြည့်တော့ပြက်ပြက်ကြီးတွေဖြစ်နေနော်အဲ့ဒါမှာ तू ကဒီအရေးရဲ့ reflection ဆိုတဲ့နော်အရာလေးပေါ်လာမှာဖြစ်တယ်နော်ဒီမှာလိုက်ဖြည့်လိုက်ပြီနော်နားလေးနားလေးလိုက်ဖြည့်လိုက်ကဲဒီမှာလေးနည်းနည်းလေးဖြည့်မယ်စုပ်တောင်လုံးဝတုတ်ပလိုက်မယ်နော်ဘာမှရေရောရေရောဆေးရောမရှိတဲ့အရာလေးနဲ့နော်ချက်တော့ตาดิพี่มาอ่ะตกแต่สึกว่ะตกแต่อุบก็แล้วไม่สูนด้วยเว้ยจริงเนาะเสียอู้ตกแต่ตกแต่อุบก็สูนด้วยแล้วดิมาดิมาเยเปลี่ยนป่าล่ะเยเปลี่ยนป่าแล้วดิมาพยายามตัดก่อติล่ะพี่นี่มาเนเน่เบี้ยอูปีนี่ล่ะดิเนาะไล่พี่กว่าเพลุยาหอบพี่อะคู่บาซวยมั้ยสวยดิเทอ่ะอะยิงซวยมั้ยเนาะอะยิงซวยดิต้งหลอกซวยมั้ยเนาะสัตว์แต่คามาแล้วเชรุเนาะအရောင်ရင့်တယ်ဒါပေမဲ့လို့မပြစ်ပါဘူးနော်နောက်ပြီးပန်းစရီလေးနဲ့လည်းထိုးလိုက်မယ်နော်နားမှာအရှင်းရေးอ๋อมีล่ะน่ะสปีนอ่ะกูมาเนาะจะเปลี่ยนผีชะเลยเนาะเยลีเนี่ยสอดดีแล้วไม่รู้6เนี่ยออกก็ยังฉอกตัวแล้วใช่ออกก็ซี้กว่าว่ะเนาะเออเยลีอ่ะเนเน่ๆเลยสิอ่ะเนาะยังไม่อ่ะเนี่ยตัวดียายุบรันเบดนี่เปลี่ยนกันถอดตัวเนาะเปลี่ยนดีหน้านี่มาตัวกว่าผิดตัวแล้วเป็ดตัวแล้วล่ะดีดีหน้าตะเฉ่เยดีหน้านี่เฉ่ไปสิเนาะอลินอ่ะดีหน้านี่มาเป็ดว่ะมาผิดกว่าผิดเลยอ่ะเนาะแกอ่ะคุณมาลงมีจั่วล่ะพี่เนาะตัวจั่วล่ะพี่เออดีหน้านี่มา3แจ็คสิเนาะเดี๋ยวจะบอกให้ป้าๆนี่เนาะเออดุติยะแจ็คเลยเชียร์ยินซวยมั้ยย่อได้ยาเนาะย่อไล่ย่อไล่เลยอ่ะดีหน้ามาจะตัวหม่องลงเปลี่ยนจ้างล่ะเออดิโลดิตั้วมั้ยย่อได้เลยอ่ะเพราะฉะนั้นอนาคตผีอ่ะมาเนาะพี่นอกถ้าตะสินจ้าสินดิมาดิมาตะแจ็คถัดทํามั้ยเนาะตะแจ็คสิดิตัวပြန်နှုတ်ထုတ်လို့ရတယ်เนาะ greater west ball နဲ့ရေနဲ့ပြန်ဖြီချလို့ရတယ်နှုတ်ထုတ်လို့ရတယ်ဒါကိုရဲ့လက်ထဲမှာပါเนาะဆိုတော့ဟိုအမြင်ရလားမသိပုံပါလေဒီလိုလေးပါတယ်ဒီလိုလေးဒီလိုပုံစံလေးဒီလိုပုံစံလေးဒီလိုပါတယ်သိလားဒါပုံပပလေးပဲသိလားမသိမသာပပလေးပဲเนาะအဲ့တော့ဒီချက်ရောချလိုက်ဒီဘက်ကောင်းဒီရောချပဲပြန်တဖေးဖေးနဲ့ပြောင်လက်မှုလေးပါလာเนาะဆိုတော့ပြီးအနာသာဖြီးချမယ်ရှင်သူကဖြီးမှသူကလေ refreshing ဆိုတဲ့ character ပေါ်လာတာเนาะကဲအဲ့လားဆိုရင်ချက်တို့အရင်ပိုင်းကိုသွားရအောင်ရှင်းမယ်ဒါမှမပြည့်ရအောင်เนาะရေချင်စစ်ချင်းအီအီဖြီးရမယ်ဒီနံပါတ်ချက်အရင်ရှိတာဒီနံပါတ်ချက်အရင်ရှိတာစုံလုံးချက်ထဲရเนาะပြန်ဒီနားမှာတစ်ချက်အရင်လေးရှိပါတယ်။သူ ਆ ရေလက်ကင်ကင်းလေးအရင်လေးပြန်ကြရအောင်နော်ပြန်ဖြည့်မယ်ဖြည့်ချတချို့နေရတယ်ပြန်အတွင်းသားမှာနက်နော်အတွင်းသားမှာနက်ဟွာနက်မောင်မှုရှိတယ်အဲ့တော့လေဒီအတွင်းထဲမှာပဲနော်နော်ကျွန်တော်ဒီမှာကြည့်ရေဤနော်မဖြစ်ဘူးနော်အဲ့ဒီချိုးရတော့6မှာတော့မ6လို့ရှင်ဟိုကူးဆေးကူးရမှာနော်အဲ့ဆိုမှတူကတဖြည်းဖြည်းကြွားကြွားလာပြီလားနောက်ဒီဘက်အတွင်းပိုင်ပြင်ဒီနားမတက်တက်ရက်လေးတော့မယ်နော်ခုနကတော့ရှင်ကအနာသားကိုမဖော်တော့ဘူးဟာလေဆိုအခုတက်တက်ရက်လေးဖော်မယ်ตุอนาถาลีตะตะเยปอละเนาะ
ပြီးရင်ဘာလုပ်လဲဆိုတော့သူကဒုဒုရှိတယ်သူကထူထူလေးဆင်ဆင်ရေအိုးဖြစ်တဲ့အတွက်သူကနည်းနည်းဒုပါတယ်နော်ထူထူလေးရှိတယ်အဲ့ထူထူလေးပုံအောင်လို့ရှာဖြေးထားလိုက်တာဒါလေးနော်ဟုတ်ပြီရပြီနောက်ဒီနားလေးမှာရှိတာအတင်းနည်းနည်းလေးပြန်နှုတ်နော်စုတ်တယ်မဘာမှရှိရတယ်နည်းနည်းပြန်နှုတ်လိုက်ပြီးရင်အနာသားလေးဖြီးမယ်เนาะนอกแต่ตะตองรอบเฉยแทบผีวะเนาะอะคูบ่าลงเลยซื้อออกซ้องออกซ้องว่าลงว่าจี้ดันลงว่าหม่าวเลยดิเออเสร็จแต่คําละกูอ่ะอญูออนซวยเลยซะรู้สิอญูยังไม่อิ่มเนี่ยมาไปชื่ออ่ะปิดนี่ซื้อเชอรี่เยลีแน่ๆโทรมั้ยเนาะเชอรี่คุณอ่ะออกนาเลยซะมั้ยจ๊ะจี้เยลีเนี่ยอิ่มเนาะเยลีเนี่ยตาลีผีพี่โหมาเชอรี่คุณอ่ะสัตว์ท่าได้อันแน่เนาะเนี่ยๆน้ำหม่าวน้ำหม่าวเนี่ยยาดิเชอรี่เนาะเอออะไรดิกูเชอรี่ซวยละကြည့်ရင်းနဲ့ချက်ဖြေးချက်ပြင်းရည်ရင်းနဲ့ဖြေးချက်နော်အဲ့ဒါဆိုသူကလုံးဝင်းနဲ့ပုံသဘောလေးပေါ်လာနော်လုံးဝင်းနဲ့ကာရက်တာလေးပေါ်လာပြင်းရည်ရင်းနဲ့ဖြေးချက်များဟုတ်ပြီဒီနားမှာတခြားလို့ပို့သွားတယ်နော်ပူရတယ်အရင်နဲ့ပြန်ဖုံးမယ်တခါဒီတိုင်းမှာထားတာလည်းလို့ဆိုရင်နော်ဒီကောင်ဆိုပြစ်တယ်မကူရေရောတာနော်ပြစ်တဲ့အတွက်ရှေ့ရေရောပေးရတယ်နော်ရှေ့နဲ့ပြန်ဖြေးချရနော်တွေ့လားတွေ့လားရေရွှဲရွှဲလေးနဲ့နော်ရေရွှဲရွှဲလေးနဲ့ပြန်ဖြေးချအဲ့ဒါမပြစ်တော့ဟုတ်လားโอเคไปหน้ามาถัดไปแล้วยื่นจริงๆเลยเชื่อว่าถัดยื่นมั้ยดีหน้านี้มาเช็ดยื่นมั้ยปิ๊งดีหน้านี้มาเช็ดยื่นจริงๆนะโอเคพี่รู้สึกบ้าลงนะยีเล้เนี่ยเปลี่ยนผีจ้ะสุดแล้วจะช้องโหลสวดสุดเลยโหยีได้แท้เลยนะมาชั่วๆอีเนาะถูกล่ะไอ้ลูกชั่วๆบ้าสุดตะเพียงลงตกออกมาเลยเนาะအဲ့မှာသွားပြီးရေလေးတွတ်တွတ်တွသွားလို့လို့ရှိရင်အောက်ဘာလို့လဲမသိအောက်ကစိတ်လေးပြန်ကွာလာအောင်သိလားပြီးရင်ဒီဘက်မှာတစ်ချက်နည်းနည်းရင့်ကျင်တယ်ပြီးရေနဲ့ပြန်ဖြေးရှာမယ်လုံးလုံးလေးဖြစ်သွားအောင်ဟုတ်ပြီလားအဲ့မှာတလောင်းနဲ့လောင်းရနေတယ်ရေစေးလေးတချို့ရေစေးစရာဆိုတလောင်းနဲ့ဖြတ်ချလိုက်ပြီသူကျင်းနေသွားပြီသိလားဒီလိုရှင်ဘာလုပ်မလဲစုတ်တောင်ရေးဆေးလိုက်မယ်ဆေးဘွားရှင်လိုအပ်တဲ့နေရာလေးမှာပြန်ပြေးချမယ်ပြီးနေနေလေးဒီမှာပြန်နှုတ်ထိုးလို့ရတယ်ဟုတ်ပြီအခုချက်တော့အရှိတ်လေးပဲဆွဲမယ် background မဆွဲတော့နော်သူ့ရဲ့အရှိတ်ကဘလို့ရှိလဲဆိုဒီလိုရှိနော်ဒီလိုလေးလာဒီဘက်မှာလဲအရှိတ်ရဲ့တဘာဝအနာလာတွေမပြတ်ပါဘူးနော်အဲ့တော့အယောင်တော့ရင့်နေဒါပေမဲ့မပြစ်ပါဘူးเนาะဒီမှာကြည့်ပါเนาะဒီချက်အယောင်ရင့်ထားတယ်မပြစ်ဘူးဘာလုပ်မလဲဆိုလို့ရှင်စုတ်တောင်လုံးဝရေးဆေးလိုက်မယ်เนาะဒီမှာရေးပါတယ်เนาะရေးတွေ့တယ်เนาะရေးပါတယ်ရေးကိုဒိုးတော့ပဲယူမယ်ဘာလုပ်မလဲဆိုအဲ့အနာသားလေးကိုရေးလိုက်ဆွတ်လိုက်မှာเนาะအနာသားကိုရေးလိုက်ဆွတ်လိုက်မှာဆွတ်တဲ့ကောင်အရန်လည်းမနှဲရအောင်အရန်လည်းမမြရအောင်ဒီမှာခုနကကြော်ပြီးရေးမိဟာကိုဖုံးလိုက်ပြီเนาะမရအောင်ဖုံးလိုက်ပြန်အနာသားကိုဖြေးချမယ်။နော်ထိတ်ဒီမှာဖြေးချမယ်။ထိတ်ဒီကရိုးရမရင်ဘူးနော်။တွေ့လားတော်တော်လေးပုံပေါ်သွားပြီနော်။အဲ့ဒါဆိုရင်အဲ့တော့ချက်တော့ထပ်ပြီးတော့မှအသေးစိတ်ဆွဲခြင်းနဲ့ရသေးတယ်နော်။ဒါပေမဲ့ချက်တော့တချို့နေရာလေးပဲနည်းနည်းလေးဟိုပါဖြစ်ပြီးဒီလောက်ပဲထားလိုက်တော့မယ်နော်။ရေဒီလောက်လေးချက်သွားပြီခုစိတ်တယ်မှလေ။ဒီလောက်လေးနဲ့ကျေနပ်သွားပြီတင်းတိမ်သွားပြီဆိုရင်ဒီမှာရက်လိုက်လို့ရတယ်နော်။ပြန်ဒီနားလေးမှာဖြေးခြင်းနဲ့ဖြေးလို့ရတယ်ပြီးဒီမှာဒီအကွက်ကလေးနော်ဒီအကွက်လေးဖြေးဖို့လိုတယ်အနာသားချိုးအရင်နေရာလေးလိုက်တယ်နော်ဒူလိုက်တယ်မယ်ကဲဟုတ်ပြီဟိုကောင်လေးကိုပန်းစရီးနဲ့နော်ရှေ့လို့ဆွဲအောင်အရောင်တော့ရင့်နေဒါမပြစ်ပါဘူးနော်
နောက်ဒီနားလေးမှာပဲအညိုရောင်အသားလေးနည်းနည်းနည်းနေကိုပလိန်လိုဖြစ်နေဆိုရင်ရှာတော့အညိုရောင်ပပားလေးပေါ့နော်စင်ရည်ချင်အောင်ပပားလေးထပ်လိုက်ဒီမှာဒီမှာလည်းပပားလေးထပ်လိုက်နော်သူကအနက်ကလေးထပ်ချင်သူရဲ့အဖုံလေးရဲ့ခြိုက်ခွက်ဝင်နေတဲ့အနက်ကလေးနော်အဲ့ဒီထပ်လို့ရတယ်ပြီးရင်နောက်ဆုံးတစ်ချက်ကဘယ်နားကြံလဲဆိုဒီနားဒီအဖုံလေးရဲ့အဝိုက်လေးမှာလေအဲ့မှာအဲ့နာအသက်ပဲနော်နောက်ဒီနားလေးချက်ချက်ပြန်ဖြည့်မယ်ဒီမှာအညိုရောင်ပပားလေးနော်ပပားလေးထပ်ဖြစ်မှချက်ပြီးရင်တော့ဒီကောင်းကြီးအရေးကြနေပဲရှိနေတော့နော်ရောပလိုက်မှချက်ကဲနောက်ဆုံးချက်ထုတ်တန်အသေးလေးနဲ့ဆိုရမယ်အမောင်းတော့လုံးဝအကြောင်းနော်အဲ့ဒါလေးဖော်လိုက်တာနဲ့အဓိကကိုကပကြီးကားတကားမှာဘယ်ညမှာအသက်လဲကြည့်ရမယ်နော်ဒီချက်အတွက်ဒီချက်ကြည့်တဲ့အခါမှာပကြီးကားရဲ့အသက်ကဒီညာလေးပဲသိလားနော်ကဲဟုတ်ပြီနော်အဲ့ဒါလေးဆွဲကြည့်အောင်ဆွဲမယ်စုပ်တန်ထိတ်ကိုလေစုပ်တန်ကြီးဖွာနေလို့ရှိရင်စုပ်တန်ထိတ်ကိုဆေးလေးနဲ့တားလေးတူလေးလုံလိုက်နော်ဆွဲပြီတန်ငိမ့်မှုလိုတယ်အဲ့မှာတုံးဝအရင်ဖြစ်ရအောင်နော်ပြည့်ပြည့်ဖြစ်သွားတယ်ဆွဲခြင်းလို့ဆွဲလိုက်တာเนาะအမောင်းလုံးထည့်ခြင်းလို့ဆွဲလိုက်တာပြည့်ပြည့်ကြီးဖြစ်စုပ်တန်ပြန်လိုက်နော်ဆွဲပြည့်ကြီးဖြစ်သွားပြီဆိုရေလေးနဲ့အသားလေးပြန်ဖြီမှာပေါ့အရှာเนาะရေရွှဲရွှဲလေးနဲ့เนาะရေရွှဲရွှဲလေးနဲ့ရေနည်းနည်းသွားမလုံးနဲ့နည်းနည်းသွားလို့အောက်ကဆေးလေးကွာသွားအောင်เนาะပြင်ရေလေးနဲ့ပြန်ဖြီချရေရွှဲရွှဲလေးเนาะပြန်ဖြီချနားလေးထပ်ပြီးရင်ကျင်နေတယ်ရှာတို့ဒီဘက်ဘေးလေးမှာเนาะနည်းနည်းလေးအရင်တုံးလေးထည့်ခြင်းလည်းထည့်လို့ရတယ်ဒီမှာเนาะဘာလို့လုံးလုံးချောချောလေးကိုလုံးလုံးချောချောလေးပေါ်ဖို့အတွက်ဆိုချင်လို့ထပ်เนาะဒီဘေးလေးမှာထည့်ပို့ပြီးတော့မှရေလေးနဲ့ပြန်ဖြည့်ချပြီးရင်ဒီနားလေးမှာတစ်ချက်ထည့်ဦးမှာရတယ်ဒီမှာအနာသားကိုပြက်ပြက်ချင်းလေးမဖြစ်ရှင်လေဒီမှာရေဆုတ်လိုက်မယ်အနာသားလေးပြရေရွှဲရွှဲလေးဆုတ်တယ်เนาะဆုတ်ပြီးတော့မှချောချောနည်းနည်းလေးအရင်ထည့်လိုက်ဒီမှာကြည့်ဟုတ်လားပြီးရင်အပေါ်ဟာလေးပြန်ဖြည့်ချနော်ဒီမှာစင်ရဲ့အညိုရောင်လေးနော်အညိုရောင်အသားလေးအပေါ်ရံလေးထည့်ခြင်းတယ်ဒီမှာကြည့်နော်ပပကြီးကြီးလေးနော်မှတ်ကြည့်နော်မှာပပကြီးကြီးလေးနော်ခုနပထမဆုံးထည့်တဲ့ပပကြီးကြီးလေးကိုဒီမှာတက်တော့ပြန်ထည့်မှာဘောရှယ်ဒါခုလည်းထည့်မှာပဲလေကဲပြီးသွားပါပြီအနာသားတွေအရင်ပြက်ပြက်ကြီးဖြစ်နေချက်ကိုလိုက်ဖြည့်မယ်ဟုတ်လားဒီနားလေးပြက်ပြက်ကြီးဖြစ်နေချက်ကိုလိုက်ဖြည့်မယ်ပြန်အောင်ဆုံးတစ်ထပ်အရေးပြန်ဆွဲမယ်နော်အဲ့တော့အရေးပြန်ဆွဲမယ်ခုအရေးကခုနတခြားလို့ဆွဲပြီးသားဖြစ်တဲ့အတွက်နော်ဆွဲပြီးသားဖြစ်တော့တဲ့အနာသားတွေရေးပြန်ဆွမယ်နော်အနာသားတွေရေးသန့်လေးနဲ့ပြန်ဆွမယ်ဘာလို့လဲဆိုတော့ကိုယ်ဆွဲပြီးသားပြန်ပြီးပုံပြတစ်ဖြည်းဖြည်းနဲ့ပြက်ကြီးဖြစ်သွားမှလို့လေသာဆွဲရင်လည်းလက်လုံးပြက်ကြီးဖြစ်သွားမှလို့နော်ပြီးတော့ကိုယ်ဆွဲကျင်တဲ့နေရာလေးကြမှာပါလေအရင်ကိုထည့်ပလိုက်မှာပေါ့နော်ရပြီလားရပြီလားကျင်းတ်ပြီလားကျင်းတ်ပြီဆိုလို့ရှင်ရေလေးနဲ့ဒီထိတ်ကလေးပြန်ဖြေးချမှာပေါ့ဟာပဲနော်ဒီနားမှာဖြစ်ပျက်ကြီးဖြစ်နေချေလို့ဖြေးချမယ်ဒီနားမှာနည်းနည်းလေးပြက်နေသလားရတယ်ဆုပ်တောင်ရေဆေးလိုက်ရေဆေးပြီးတော့မှနော်အနားတက်ပဲဖြေးနော်အပေါ်မဖြေးနဲ့ပြင်းနဲ့တော့ပြဲဝတတ်တယ်လားကဲโอเคရမလားအဲ့တော့ဒီချက်အနေနဲ့ဆိုဒီနားလေးမှာနည်းနည်းဟိုအမောင်းတုံးလေးထပ်ဖြည့်လို့ရသေးတယ်နော်ဒီမှာအမောင်းတုံးလေးထပ်ဖြည့်လို့ရတယ်နော်ဒီနားလေးမှာဆွဲပြီးနဲ့ပါလို့မပြန်ဖြည့်မယ်လေနော်ပပလေးထပ်ထည့်သူကလေဘနက်ထပ်ထက်နော်အနည်းဆုံး၄-၅တက်တော့မကြော်သေးနဲ့ပေါ့နော်ဘနက်ထပ်ထက်သူကလေကြီးပြီးတော့အဲ့ကြီးပေါင်းမှမပြတ်ဘူးနော်အဲ့ဒါလေးနားလဲစီခြင်းแกยามล่ะโอเคเยียจีจ๋าป่ะเซ็นไปจ๋าป่ะเนาะ